Hi, CRFB PP family mitazuri along bay mingla ni leke ma khmyar. Chinaw ye Big Boss Reaction channel ni pyan le chu sulai ba le khmyar. Di ni October 22 yan ni ye ni le khin thadin le di ko chinaw tin sat pi chin ma no. Okay, mni ga chinaw lo di online ma tor pyan nat ni de, di tae su ngain ne, di put lin kaisa ba no. Tor tacho lu lu di cha ra ma le ba no. Tyaung tyaung ache tin le phit la tway ya ba no. Ai lo di pyo de kaisa di ma di dollar ye ta phwe di ya pyo da ra di tae su ngain ko ba no. Tae tae ko blame na myo ma hoh be ne. Tu ye post out ga ne ba no. Tae tae lo phit pi lo a kae po de lu di ba no. Through the group, your happy bar. Bajal and Suro, through the Elimu, no post in Miaiti Tinekajaro, the Tola Impact Chanega, the Buddhilin Locasa Muri, the Renu, Pondora Pipano, Ero, the Shuri Jal and Taya, the Limu, not the Deo, Blaney the Harry, the Limu, the Tola Impaya, Tamu, Lotin, Bioja, Tamele, the Deo, Abide, Tema, Tola Impact Changa Luri, Miai Paris, Alun the Tibu Luano, Navido, the Gisa, the Deo, tap your machine, the Deo, Blaine and Hobene, the Limu Pit Domino, to post in Miai Piamono, the main. ပြန်နေတဲ့ဒီစကားစလော်ဘီဒီစကားစမေးအောင်လည်းဖက်ချလူတွေကိုပြောတာဖြစ်ပါတယ်เนาะဟုတ်ကဲ့ဒီကိစ္စလည်းပြောတင်လာမပြောတင်လာဘူးလားဆိုတော့ဘောနော်ကျွန်တော်တို့ဒီဗီဒီယိုတစ်ပုဒ်ကြည့်မှာကျွန်တော်ဆုံးဖြတ်ကြအောင်เนาะအဲ့တော့ဘာဖြစ်လို့ဒီကိစ္စကိုပြည်သူတွေဘက်ကဒီလိုမျိုးဘောနော်ဒီတဲတဲကိစ္စနဲ့ပတ်သက်ပြီးဘယ်လောက်ဘာဖြစ်လို့ဒီလောက်ကြီးကြက်ကြက်လောက်ပြောနေကြတာလဲဘော
နှလုံးရက်တဲ့အထိကျမကြီးထိခိုက်နိုင်ပါတယ်ဒါကြောင့်သတင်းသမားတယောက်အနေနဲ့ဒီလိုပုံတွေကိုမျှဝေဖို့မတင့်တော်ပါဘူးသတင်းသမားတယောက်အနေနဲ့အဲ့ဒါလိုမျှဝေဖို့မတင့်တော်ပေမဲ့ကျူးလွန်သွားတဲ့ရာဇဝတ်မှုကြီးကိုကွက်ကွက်ကွင်းကွင်းအရှိကိုအရှိတိုင်းသစ္စာရှိရှိတင်ပြဖို့ဆိုလို့ရှိရင်အဲ့ဒီပုံတွေကိုပြကိုပြရမယ်တာဝန်ကလည်းတစ်ဖက်မှာရှိနေပြန်ပါတယ်ကဲအဲ့တော့ဘူးတလင်ကဒီဖြည့်ဖြည့်ခဲ့တဲ့ကိစ္စဆိုပေါ့နော်ပါစီရောကိစ္စဆိုရင်တော်တော်လေးကိုအခြေအနေဆိုးတယ်ပေါ့နော်တော်တော်ရေးရဆက်ဆက်ကိုလှုပ်ထွားတာဖြစ်တဲ့အတွက်တော်တိုင်ကြမ်းမိုင်မကောင်းလို့ဆိုကြည့်လို့မရအောင်နော်မသိတော့ဘူးပေါ့ဒီဥစ္စာကြည့်ကြတဲ့တခါပဲပေါ့နော်ဒီအသက်အရွယ်ထိခိုက်နေတဲ့အခြေအနေရှိသွားတယ်ပေါ့နော်အဲ့ဒါကိုရှင်းပြထားပြပါပုံတွေကိုဒါပေမဲ့အများပြည်သူရဲ့ကြမ်းမိုင်ရေကိုဦးစားပေးရမှာဖြစ်တဲ့အတွက်ပုံတွေကိုမဖော်ပြပဲပုံထဲမှာပါတွေကိုစူးစမ်းပြီးတော့ပြုတ်ဖို့ပြောပြပါမယ်စိတ်နှလုံးမကောင်းတဲ့သူတွေစိတ်ကြမ်းမာရေးပြဿနာရှိတဲ့သူတွေစိတ်မခိုင်တဲ့သူတွေအနေနဲ့ရှေ့ဆက်ပြီးတော့နားမထောင်ကြဖို့ကြိုတင်ပြီးတော့သတိပေးပါရစေခင်ဗျာအခုကျွန်တော်ပြောပြမှာကစီပါရွာကအသက်ခံတဲ့လူတွေအကြောင်းပါဓာတ်ပုံထဲမှာအညာကျစ်လက်တော်ရွာတွေမှာမြင်တွေ့နေကြခြံဝန်းကျယ်တစ်ခုကိုတွေ့ရပါတယ်ခြံဝန်းထဲမှာမီးရှို့ခံထားရတဲ့ပြာပုံနဲ့မီးသွေးတချို့ကိုလည်းတွေ့ရပါတယ်အနာကပ်ရမှာရှိတဲ့ပုတ်ခံအိမ်တိမ်ရဲ့နိုင်ရံတစ်ဖက်ကိုလည်းမြင်ရပါတယ်ခြံစည်းရိုးတကားကလည်းအညာဓလေ့တိုင်းလှုပ်ထားတဲ့စုကတကားပါအဲ့ဒီစုခဲ့တကားကလည်းလဲကြနေပြီးတော့တကားဘေးမှာတော့ခြေချင်းဖို့တန်နေအောက်ပိုင်းသာပါတဲ့ခြေတော့အပြတ်တစ်ခုကိုတွေ့ရပါတယ်ချန်စီအိုဝင်းတရံကိုတော့အညာတစ်လက်တိုင်းထမ်ပလက်ပြားတွေနဲ့ရက်လုတ်ကာရံထားပါတယ်အဲ့ဒီထမ်ပလက်ပြားဝင်းတရံရဲ့ထိတ်ထမ်ပလက်ပြားကွာကြားထဲမှာတော့ခေါင်းဖြတ်ထားတဲ့လူဦးခေါင်းနှလုံးရယ်ညှို့တကြီးအလဲဘိုင်းလောက်ကနေပြီးတော့အောက်ပိုင်းသာပါတဲ့ခြေပြတ်တစ်ချောင်းရယ်ဒူကောင်းကနေပြီးတော့အောက်ပိုင်းလောက်ထိပါတဲ့ခြေချောင်းတစ်ချောင်းပဲကလပ်ဖြတ်တင်ထားတဲ့လက်မောင်းအပြတ်တစ်ဖက်ပဲတွဲလောင်းချိတ်ဆွဲထားတဲ့လက်မောင်းတစ်ဖက်ရို့ကိုတွေ့ရပါတယ်ဒါအပြင်ခန္ဓာကိုယ်ရဲ့ဘဲအစိတ်ပိုင်းကနေပြီးတော့ခလိထုတ်ခွာယူထားမှမသိတဲ့လူအရေကိုအရေပြားရယ်ကိုတွေ့ရပါတယ်ခေါင်းနှလုံးဟာလူရုပ်မပြည့်ပြင်းတော့ပါဘူးအဲ့ဒီခေါင်းနှလုံးချိတ်ဆွဲထားတဲ့နေရာနဲ့လေးဘေးငါးဘေးလောက်အကွာမှာတော့နောက်ထပ်ခေါင်းနှလုံးကိုထမ်ပလက်ပြားဝန်းနေရန်ခွာကြမှာပဲချိတ်ထားပါတယ်အဲ့ဒီခေါင်းကတော့ရုပ်လက္ခဏာချင်းချင်းရှားရှားတွေ့မြင်ရပါတယ်။နောက်ထပ်နေရာတနေရာမှာတော့လူခန္ဓာကိုယ်ကိုအရိုးတွေပဲခြားထားပြီးတော့အသားတွေကိုခွာထုတ်ထားတာတွေ့ရပါတယ်။နံရိုးတွေအပြိုင်ပြိုင်ကိုသွေးတန်ရဲရဲနဲ့မြင်တွေ့ရတာဟာစိတ်သားတိုးသားတွေကိုဈေးရက်ပန်းငါးဆိုင်ပေါ်မှာတင်ထားတဲ့ပုံစံမျိုးပါ။အနီးနားမြေပြင်ပေါ်မှာလူအသေးတစ်ခုကိုလည်းပက်လက်တွေ့ရပါတယ်။အသားတွေကိုဘာလို့အကုန်စလှိထုတ်သွားသလဲဆိုတာကိုတော့သိသိချာချာမသိရပါဘူး။အဲ့ဒီအနီးနားမှာတော့မီးကျွန်းထားတဲ့နောက်ထပ်အလောင်းတလောင်းရဲ့ခန္ဓာကိုယ်ကိုတွေ့ရပါတယ်။ဥကောင်းမပါတော့ပါဘူး။ခြေတစ်ဖက်မပါတော့ပါဘူး။ခြေတစ်ဖက်ကလည်းတဝက်ပဲရှိသလိုလက်နှစ်ဖက်စလုံးကလည်းတဝက်စီလောက်ပြတ်တောက်နေပါတယ်။နောက်ထပ်အလောင်းတလောင်းကလည်းအနီးနားမှာပဲမီးလောင်ကျွန်းထားတာတွေ့ရပါတယ်။အဲ့ဒီအလောင်းမှာလည်းခေါင်းမပါတော့ပါဘူး။ခြေလေလက်တွေကလည်းပြတ်တောက်နေပါတယ်။တပိုင်းတစ်စမီးလောင်ကျွန်းထားတဲ့ထန်းရွက်နဲ့ထမ်ပလက်ပြားတွေကိုလည်းအနားမှာတွေ့ရပါတယ်။တောင်ရလုပ်ငန်းသုံးဓမ္မတို့တစ်ချောင်းကိုလည်းအနီးနားမှာတွေ့ရပါတယ်။နောက်ထပ်စူစူဝါဝါပုံတချို့ရှိပါသေးတယ်။ဒါပေမဲ့ဒီလောက်ဆိုရင်ကျွန်တော်ပြောပြတာဟာလုံလောက်တာထက်တော့မှပိုနေပြီလို့ထင်ပါတယ်။ဒီလောက်ဆိုရင်ဘလောက်တောင်မှရက်ဆက်ကြမ်းကြုတ်စွာလူမဆန်စွာလှုပ်ထားတဲ့အဲ့ဆိုတာကို
သိနိုင်လောက်ပြီးထမှာကဲဒါတော့ဗောနော်ဦးသိမ်းမြေပြပြထားတယ်ဒီပါစီရွာကဒီရဲစစအသက်ခံတဲ့လူတွေရဲ့အခြေအနေလေးဖြစ်ပါတယ်နော်အဲ့ဒါဆိုရင်ဒီရဲ့အတန်လေးပဲနားထောင်တော့တော့ဒါဒီဦးသိမ်းမြေပြောတဲ့အတန်လေးပဲနားထောင်တော့မှာဘလောက်ရက်ဆက်လဲဆိုတော့ကျွန်တော်ခန့်မှန်းလို့ရပါဗောနော်အဲ့တော့ဒီပုံတွေကိုကြည့်ပြရသူရှိမယ်မကြည့်သေးတဲ့လူလည်းရှိမယ်နော်ကြည့်ပြီးသားတဲ့ကြည့်ပြီးသွားတဲ့လူတွေဆိုရင်တော့ပုံပြီးတော့သိရတာဗောနော်အဲ့တော့အဲ့ဒီတော့ဒီရဲ့ကိစ္စကဘလောက်ထိဆိုးရွားလဲရက်ဆက်လဲဒီလိုမျိုးကိစ္စကနိုင်ငံမှာတခြားနိုင်ငံမှာတော့မရှိဘူးเนาะကျွန်တော်တို့ ISIS ကြားဘူးတယ်เนาะ ISIS ထက်တောင်မှဒါအခြေအနေဆိုးရဲဆိုတာကိုဦးသိမ်းမြတ်ရှင်းပြထားလို့ကျွန်တော်ဆက်ပြီးနားထောင်ကြည့်အောင်ပြီးတော့ဒီလိုမျိုးပေါ့เนาะလူရဲ့အသားကြီးချစ်ပြီးတော့ထုတ်ပြီးတော့တက်ရအောင်ထိရက်ဆက်တဲ့အမှုမျိုးပေါ့เนาะဘယ်နိုင်ငံမှာမှမဖြစ်ခဲ့ဘူးအခုမြန်မာပြည်မှာစပြီးဖြစ်နေတယ်ဆိုတဲ့အကြောင်းနေပေါ့เนาะသုံးထားတဲ့ဟာလည်းကျွန်တော်တစ်ချက်နားထောင်ကြည့်လောက်เนาะဟဲ့ဟုတ်ပါအခုချိန်အထိစစ်ကောင်စီစစ်ကြောင်းရဲ့တပ်ဖြတ်မှုတွေကိုအကုန်စင်စင်းမကောက်နိုင်လေးပါဘူးသူတို့တက်ပြီးတော့ကြောင်ကျိုးကြောင်ကြားထိုးခဲ့ဖွက်ခဲ့တဲ့အလောင်းတစ်ချို့ကိုအပုပ်နဲ့ရမှတွေ့တာမျိုးလဲရှိတယ်လို့ရွာမပြန်ရဲချသေးလို့မသိရသေးတာလည်းရှိတယ်လို့ဒေတာကန်တွေကပြောပါတယ်အခုစစ်ကောင်စီရဲ့လောက်ရာဆီယာဆန်တောင်သူလယ်သမားတပုံတွေကိုအင်္ဂလိပ်အစိုးရကဖမ်းဆီးတပ်ဖြတ်ပြီးခေါင်းတွေဖျက်ပြတဲ့လောက်ရာနဲ့ခက်ဆက်ဆက်တူပါတယ်ရဲချက်ဆက်ဆက်လုတ်ပြလို့ရှိရင်ကြောက်ပြီးတော့နောက်ဆုတ်သွားလိမ့်မယ်ဆိုတော့တွက်ကိဟာစေအုပ်စုခေါင်းဆောင်တွေရဲ့စိတ်ထဲမှာအမြဲဆွဲနေပါတယ်။သူတို့ရဲ့အကောင်ဆုံးလက်နက်ကတနက်ဖဲဖြစ်ပါတယ်။အဲဒါကြောင့်ရက်စက်ကြမ်းကြုတ်ခြင်းဟာသူတို့ရဲ့အာအကိုဆုံးလုပ်ရပါ။လူငယ်လေးတွေကအတူတချောင်းတောင်မှမကင်မဲနဲ့လမ်းပေါ်ထွက်ဆန္ဒပြတော့ရဲရဲစက်စက်ခေါင်းကိုပစ်ကြပါတယ်။ဒီလိုရဲရဲစက်စက်ခေါင်းကိုပစ်လိုက်လို့ရှိရင်လူငယ်တွေကြောက်ပြီးတော့နောက်ဆုတ်သွားမှာပဲလို့ဗိုလ်မင်းအောင်လှိုင်စေအုပ်စုကယူဆခဲ့ကြတာပါ။ဒါပေမဲ့သူတို့ထင်တယ်လို့ဖြစ်မလာပဲအင်မတန်ပြက်သားရဲရင်နဲ့လက်နက်ကင်တော်လာကြီးလက်စင်ကိုလူငယ်တွေနဲ့ပြည်သူလူထုကရွေးချယ်သွားခဲ့ပါတယ်။ဒါကိုလည်းသူတို့တင်ကန်းစာမယူကြအသေးပါဘူး။ရဲရဲဆက်ဆက်လုပ်ပြရင်ကြောက်သွားလိမ့်မယ်လို့အခုထိထင်နေတုံးပါပဲ။အခုကမှနိုင်ငံတကာတိုင်းပြည်တွေဟာမြမတော်လာကြီးသမားတွေနဲ့မြမပြည်သူတွေကိုဗိုလ်မင်းအွန်လိုင်းဆေးအုပ်စုကပြုလုပ်တဲ့ရွေးကောက်ပွဲလက်စင်နဲ့အတင်းအဓမ္မတွန့်ပို့နေကြပါတယ်။တကယ်တော့ဒါဟာတော်တော်မတရားတဲ့လုပ်ရပါ။ Islamic State ဆိုတဲ့ IS တွေကလူတွေကိုခေါင်းဖြတ်တက်ဖြတ်ပြတော့အနောက်တိုင်းအစိုးရတွေနဲ့အနောက်တိုင်းမီဒီယာတွေကလူမဆန်အောင်ရက်ဆက်ကြမ်းကြုတ်တဲ့အကြမ်းဖက်သမားတွေတို့တုံ့နှုတ်ပါတယ်အဲ့လိုအကြမ်းဖက်သမားတွေနဲ့ဘယ်နည်းနဲ့မှစိတ်ဆက်ဆွေးနွေးတာမျိုးမလုပ်နိုင်ဘူးလို့တူတူခါခါညှဉ်းဆန်ကြပါတယ်အခုဘိုးချုပ်မင်းအောင်လာရဲ့စစ်အုပ်စုကလုပ်တဲ့လောက်ရဟာ IS တွေထက်ပိုပါတယ်မြောက်ခရီးမှာတားထောင်ဖိုးတီတို့ကိုအရှင်းလက်လက်မြစ်ရှို့တက်ဖြတ်တာကလည်း IS တွေရဲ့ရက်ဆက်ကြမ်းကြုတ်မှုထက်ပိုပါတယ်နိုင်ငံတကာအစိုးရတွေဟာသူတို့တော့အကြမ်းဖက်သမားတွေနဲ့မစိတ်ဆက်မဆွေးနွေးနိုင်ဘူးလို့တူတူခါခါညှဉ်းပြီးတော့မြန်မာပြည်သူတွေနဲ့မြန်မာတော်လှန်ရေးသမားတွေကိုတော့အကြမ်းဖက်သမားတွေလုပ်မဲ့ရွေးကောက်ပွဲထောင်ချောက်ထဲကိုတွန့်ပို့နေတာဟုတ်တယ်တော်တော်ကိုကျင်းစံတာမှုကင်းမဲ့တယ်လို့ရပါစစ်ကောင်စီကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD မဲလိမ့်တယ်လို့ပြောနေမဲ့တကယ်မဲလိမ့်မဲခိုးတဲ့သူတွေဟာဘယ်သူတွေလဲဆိုတာပြည်သူတွေအသိဆုံးမှာနာဂစ်မွန်တိုင်းကြီးတိုက်နေတာတောင်မှပြည်သူလူထု90ရာခိုင်နှုန်းကျော်ကမဲပေးခဲ့တယ်လို့ပြောနေရပါတယ်အခြေခံဥပဒေစံနာခံယူပွဲမှာရော2010ရွေးကောက်ပွဲမှာရောမဲပေးခွင့်ရှိတဲ့သူတွေထဲမှာဒေဗီဒါလူတွေပါနေတာကိုလည်းအားလုံးသိကြပြီးသားပါ2010ရွေးကောက်ပွဲမှာကြိုတင်မဲတွေအထက်လိုက်ရိုက်နှိပ်မဲခိုးခဲ့တဲ့တမိုင်းကလည်းဘာမှမကြသေးပါဘူးအဲ့လိုလူမျိုးတွေလုပ်တဲ့ရွေးကောက်ပွဲကိုဝယ်မှဒီတိုင်းပြည်ငြိမ်းချမ်းရေးရမယ်လို့ပြောနေတာဟာအလွန်မတရားတဲ့ပြောဆိုချက်တွေပါစဉ်းစားကြည့်ကြပါလူတွေကိုအရှင်းလက်လက်မြစ်ရလူတွေကိုခေါင်းဖြတ်အသားတစ်ချားအယူတစ်ချားခွာထုတ်ခိုင်းတဲ့လူမျိုးတွေရဲ့အုတ်ချုပ်မှုအောက်မှာပြည်သူလူထုဟာဘယ်လိုလုပ်ပြီးတော့စိတ်အေးချမ်းသာနေထိုင်လို့ရမှာပါလဲလူငယ်တွေကလက်နက်ချပြီးတော့အဲ့ဒါလိုလူမျိုးတွေရဲ့အုတ်ချုပ်မှုပေါက်ကိုဘယ်လိုမျက်နှာထားပြီးတော့ပြန်ချရမှာပါလဲပြည်သူလူထုကစစ်ကိုမလိုလားဘူးငြိမ်းချမ်းရေးကိုသာလိုလားတယ်အဲ့ဒါကြောင့်တော်လှန်စစ်ကိုရက်ကြပါလို့နိုင်ငံတကာကလူတွေနဲ့နိုင်ငံရေးပရော့ဖိတ်ဆိုသူတွေကပြောဆိုဆုံးမနေကြပါတယ်ဒါပေမဲ့အဖြေထုတ်ဖို့တိတ်ခတ်တဲ့မေကွန်းကအခုလိုရက်ဆက်ကြမ်းကြုတ်တဲ့လူတွေစီမှာလက်နက်ချအပြည့်ရပြီလို့ရှိရင်ဘလို့ငိမ့်ချရင်မျိုးကိုရနိုင်မှာလဲဆိုတော့မေခွန်းဖြစ်ပါတယ်ခင်ဗျာ။ကဲဒါကဦးသိမ်းပြောသွားတဲ့သုံးသက်ချက်လေးဖြစ်ပါတယ်နော်။အရင်ပဲကောင်းပါတယ်။အဲ့တော့ဒီခုကိစ္စတွေကတော့သိနေတိုင်းပါနော်။တကယ်ကိုအားလုံးကအပြည့်ပြောနေတာမဟုတ်ဘဲနဲ့ပေါ့နော်။ဒီကိစ္စတွေကြောင့်သူ့ရဲ့သတင်းတွေကိုထပ်ပြီးတော့လွှင့်နေတဲ့လူကြီးကြောင့်ပေါ့နော်။တော်တော်လေးသတင်းဖုံးသွားတဲ့အခြေအနေမှာရှိလို့ဒီ online ဖက်ချန်တချို့တွေကလည်းပြောကြတာဖြစ်ပါတယ်နော်။အဲ့တော့အခုချိန်မှာဆိုရင်အားလုံးလည်းကြားပြီးသားဖြစ်ပါတယ်နော်ဒီစစ်ကောင်စီလုပ်ရဲကတော့ ISIS တောင်စိုးသေးတယ်ပေါ့နော်နိုင်ငံတကာမှာတော့သူ့လောက်စိုးတဲ့အဖွဲ့အစည်းမရှိဘူးဆိုပြီးမှဒါအသက်တေကြာကနေပြောတော့တာဖြစ်ပါတယ်က
Okay, ကျွန်တော်တို့ကြည့်ရမှာတော့ဒီကိုစီရဲ့ဗီဒီယိုပေါ့နော်ကိုစီရဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းသူထပ်ပြီးတော့ပြောထားတဲ့ဗီဒီယိုလေးပေါ့နော်။ဘာပြောထားလဲကျွန်တော်နားအောင်ကြည့်အောင်နော်။ကြည့်တဲ့ကိစ္စရဲ့သဲသဲရဲ့အကြောင်းရယ်ကိုဘုနစ်ကဗီဒီယိုဖိုင်တစ်ခုတင်လိုက်တဲ့အချိန်မှာနော်အောက်မှာမျိုးစုံမှန်တွေတွေ့အဲ့ဒီမှန်တွေကိုကျွန်တော် screenshot ယူထားတယ်အဓိကကတော့ပြန်ပြောတဲ့တူတွေမှန်တွေပေါ့အဲ့ဒီပြန်ပြောတဲ့တူတွေထဲမှာနော်ကျွန်တော်ပြောထားတာဒီတဲစုငိမ့်ကိုကျွန်တော်အပြစ်တင်ထားတာပေါ့နော်သူ့လို့သူ့လို့နေတာဒီကလေးမကိုတွားပြီးတော့အပြစ်တင်တာမဟုတ်ဘူးတင်လို့လည်းမရဘူးနိုင်ငံရေးနဲ့ပတ်သက်လို့မလုပ်တဲ့လူကိုအပြစ်သွားတင်လို့မရဘူးဒါပေမဲ့ဘာကြောင့်နိုင်ငံရေးလုပ်တင်နေဆိုတာကိုပဲကျွန်တော်တို့ဒီပြောပြစည်းလုံးလို့ရတယ်ဒါပေမဲ့ကျွန်တော်အဲ့ပို့မှာတင်ထားတာဒီအခုတမှာအဲ့ပို့အောက်မှာလက်မှတ်ထားတဲ့မှတ်နေပေါ့နော်ဘေးမှာကျွန်တော်ပြအောင်မယ်အဲ့ဒါဘာလဲဆိုတော့နော်တဲတဲကိုအားပေးလို့မရတော့ဘူးလားနိုင်ငံရေးနဲ့မစ်ဂရန်နဲ့ဘာဆိုင်လို့လဲနော်အများစုပြောနေတဲ့ဟာနော်ဟိုမရောချနဲ့နိုင်ငံရေးကနိုင်ငံရေးမစ်ဂရန်ကမစ်ဂရန်လို့နော်အဲ့တော့ဟိုအများစုကအဲ့လိုမှန်မျိုးတွေမှန်တာတွေ့အရန်တက်ဆိုင်တာပေါ့နော်အဲ့ဒီအောက်မှာလာပေးထားတဲ့နော်တဲတဲကိုအားပေးလို့မရဘူးလားငါတို့ကတဲတဲကိုအားပေးတာနိုင်ငံရေးနဲ့မဆိုင်ဘူးလို့ပြောမယ်ဆိုလို့ရှိရင်အခုအဲ့ဗုဒ္ဓလင်မှာအပိုင်းပိုင်းအတစ်တစ်ခုတ်ထစ်ပြီးတော့လက်ဘေးဖြတ်ပြီးတော့ခြံစည်းရိုးမှာစိုက်ခံထိတဲ့လူတွေဟာကိုယ့်ရဲ့သွေးသားအရင်းတွေဖြစ်နေမယ်လို့ခဏလေးတော့ကိုချင်းစာကြည့်ပေးပါအဲ့လိုစာကြည့်ပြီးပြန်ပြောအဲ့ဒါကပြောနိုင်အောင်မလားဟုတ်တယ်မလားကျွန်တော်တို့တဲတဲကိုအားမပေးအောင်မို့အားပေးရမယ်ကိုနိုင်ငံကုန်နိုင်ငံကိုကိုစားပြုပြီးတွားပြီးတော့ရှင်ပြိုင်နေတဲ့ကိုနိုင်ငံသားတယောက်ကျွန်တော်တို့အားပေးရမယ်။ဒါပေမဲ့အခုဒီနေ့ကျွန်တော်တို့ဆိုလိုရင်းအတိတ်ပဲကဗျာ။ဒီနေ့တနေ့မှာတည်းတဲတင်းနဲ့ဘုဒ္ဓလင်တင်းနှစ်ခုရှိတယ်ကျွန်တော်တိုင်းပြည်အတွက်။ဘယ်တင်းဒီတိုင်းပြည်အတွက်အရေးပိုကြီးတယ်။ဒါပေမဲ့ဘယ်တင်းကထုံးလွှမ်းသွားလဲ။အဲဆိုလိုရင်းကျွန်တော်တို့တော်လိုင်းဘက်ကနေပြောနေတဲ့ဒူတွေအခုလက်ရှိတချို့တွေကြတော့ဆဲဆိုပြီးပြောတာပေါ့နော်တချို့တွေကြတော့ကောင်းကောင်းပြောတယ်ပြောနေတဲ့ဒူတွေဆိုလိုရင်းကအဲ့ဒါကိုပြောတာဒီနေ့တနေ့ကျွန်တော်တို့တိုင်းပြည်အတွက်နော်တတိယကြီးနှစ်ခုရှိတယ်အမှန်တကယ်ဆို၃ခုတော့နော်တနင်္လာနေ့တိုင်းမှာလူ80လောက်ပါတဲ့ဆက်လီမှောက်သွားတယ်အဲ့ဒီဆက်လီကတောင်းသားတွေနဲ့နော်ကျွန်တော်စစ်ဘေးရှောင်ပြည်သူတွေပါတဲ့ဆက်လီတိုင်းမှာကျောင်းသားတွေစီးတဲ့ကားမီးလောင်တယ်ကဘာကစားကြော်ရတယ်သူတို့တိုင်းပြည်ရတဲ့ဝမ်းနဲ့အောင်းမဲ့တနိုင်ငံလုံးအဲ့ဒီဟာအုံအုံထွက်ထွက်ဖြစ်သွားတယ်နော်ဒါပေမဲ့ကျွန်တော်တနင်္လာနေ့တိုင်းမှာကျောင်းသားတွေပါတဲ့ဆက်လီမှောက်သွားတယ်မီဒီယာလေးမှာနည်းနည်းပါးပါးလောက်တက်တက်လောက်ပဲရှိတယ်ဘယ်သူမှပြောတဲ့အတန်မကြားဘူးဒါသတင်းတစ်ခုဒီနေ့ကျွန်တော်တိုင်းပြည်မှာသတင်း၃ခုကြီးတာနံပါတ်၁ကတနင်္လာနေ့အဲ့ဘုဒ္ဓလင်မှာကောင်းဖြတ်ဦးတွေခွဲအသားတွေချစ်ထုတ်အယိုးတွေနှွာပြီးတော့တရွာလုံးကိုရှောက်ပြန့်ကျဲထားတဲ့เนาะအနိုင်ထာယုံမြင်ခွင့်မြင်ရတဲ့တည်င်းပြည်သူ6ယောက်ကိုရရက်ဆက်ဆက်စစ်ကောင်စီရဲ့တပ်ခံထိတဲ့တည်င်းနောက်တစ်ခုကတဲတဲရဲ့တည်င်းတဲစုငိမ့်ရဲ့တည်င်းနောက်တစ်ခုကတနင်္လာနေ့တိုင်းမှာလူကြောင်းသားတွေ80လောက်ပါတဲ့ဆက်လီမှောက်ပြီးတော့အသက်တွေဘလောက်သေးလို့တင်မှန်းမသိသေးတဲ့တည်င်းအဲ့ဒီတည်င်းသုံးခုမှာဘယ်တည်င်းကကျွန်တော်တို့တိုင်းပြည်မှာလွှမ်းမိုးရလဲကျွန်တော်တို့ပြောတာအဲ့ဒါအားမပေးအောင်ပေါ့အားပေးရဒါပေမဲ့အရေးပါတဲ့အဟာကိုအရာလောက်ကမှာကျွန်တော်တို့တိုင်းပြည်ကမตาအိမ်လိုစက်တယ်မဲ့နေကျွန်တော်တို့နေအကုန်ဘဝတွေပြက်နေတယ်နော်အဲ့တော့ဘယ်အရာကအရေးကြီးတယ်ဒီနေ့တနေ့တဲတဲ့တည်င်းကိုမကြောက်အောင်မဖုံးအောင်ဟိုတည်င်းတွေကိုဦးစားပေးတင်လိုက်လို့တဲတဲ့အောင်ခရောင်းပြုတ်သွားမလားမပြုတ်ဘူးလေမရှိပါဘူး။နော်ကျွန်တော်တို့ဒီအပြည့်ပြည်ပရောက်လောကဒီမှာလည်းဒီလိုပဲ။တော်လှန်ရေးကိုကိုစိုးပက်ဆက်ဖြစ်စည်းနေတာ။နော်ဖဏတ်တယ်မလို့ဟာမျိုးဒဲထပ်ပြောမယ်။စီးလုံးစရာအကြောင်းမရှိဘူး။ဟိုမှာပေါက်ပန်း40တွေကျွန်တော်တင်းနေပါတယ်။ပွဲစားလိန်စားတာလို့ညာစားတာလို့တူကဟိုနေ့ဖြစ်လိုက်လို့ကျွန်တော်ကိုစွဲခေါ်နေတာ။သိလား။ကိုစီပွဲစားလှုပ်စားထားတဲ့လူတယောက်လောက်ရှိထွက်လာတယ်။ရှင်းရှင်းလေး။ဒါကြောင့်မလို့ပြန်လဲမပြောပါဘူး။ဒါပေမဲ့အဲ့ဒီမိမနဲ့ပတ်သက်လို့ဆွေးနွေးစရာမလိုဘူးနော်စီယုံစရာမလိုဘူးဒီထက်ခိုင်မာတဲ့အရာဒီခဏလေးစောင့်အများကြီးချပြအောင်အဲ့လောက်ဆိုတဘောပေါက်အဲ့လိုလူမျိုးတစ်ယောက်ကိုအာဒီကောင်မလေးကတစ်ချိန်ကလှုပ်ခဲ့တယ်နော်တော်လှန်ရေးမှာသူဟာလှုပ်ခဲ့တယ်ဆိုတဲ့စကားနဲ့ရန်သူကိုကို့သွင်းစီးတဲ့ကိုဆွဲမသွင်းလာကြနဲ့ကျွန်တော်ထပ်ပြလိုက်နော်
ောက်ထပ်အရာတွေအများကြီးရှိသေးတယ်နော်ဒီတစ်ခါပြရင်တော့ပွဲပြက်ပြီအဲ့လောက်ပဲကျွန်တော်ပြောချင်သေးတယ်ဒီချိန်မှာဒါကြောင့်မလို့ရန်သူကိုရန်ကပြက်ကြပါရန်သူလို့ကျွန်တော်တို့ပြောတာဒီပုပ်ကိုရေးရဒီဖနက်တယ်မနဲ့ကျွန်တော်နဲ့ပုပ်ကိုရေးရဘာမှပြဿနာမရှိတာဘူးဘာပြဿနာဘူးမရှိတာလူပြောင်းနဲ့ဒီလိုဖြစ်လာတာစဉ်းစားကြည့်နော်အများကြီးရှိတယ်ဒီချိန်မှာကျွန်တော်မပိုင်သေးလို့အပြည့်အဝကျွန်တော်လက်ထဲမရောက်သေးလို့မပြောတာမချပြတာအဲ့လောက်ပဲခဏဆောင်အဲ့တော့ရန်သူကိုကြားတေကိုအတက်မတွင်းကြနဲ့ရန်သူကိုရန်ကပြက်ကြကိုယ့်ဘက်အချမ်းကလူတွေစီးလုံးအောင်ကြိုးစားပေးကြကောင်းဆောင်တွေများများထွက်နိုင်အောင်ဝိုင်းတိုက်တွန်းပေးနော်ထောက်ပို့ကောင်းဆောင်တွေအများကြီးလိုအပ်တယ်လက်ရှိဒီတော်လန်ကြီးလိုအပ်နေတာထောက်ပို့ကောင်းတွေလိုအပ်တယ်အရှင်းမှာတိုက်မဲ့ရဲဘော်တွေအများကြီးနော်အခုဘုတလင်ကိုဝင်သွားတဲ့ခွေးစစ်ကြောင်းအဲ့ဒီစစ်ကြောင်းဘယ်ကိုခြေတက်နေတယ်အဲ့ဒီဒေသမှာရှိတဲ့ရွာတွေကျွန်တော်တို့တွေအနောက်ကနေ supporting လုပ်ပြီးတော့လိုအပ်တဲ့ဟာကိုထည့်ပေးနိုင်ရမယ်အဲ့ဒီစစ်ကြောင်းတကောင်းမှလွတ်စရာမရှိအောင်ကျွန်တော်ပြန်လုပ်နိုင်ရမယ်အဲ့ဒါမျိုးမှကျွန်တော်တို့ကတကယ်တော်လန်ရေးလောက်တာဖြစ်တယ်ဟုတ်တယ်မဆက်နဲ့ကျွန်တော်တို့나ကြီးပြန်နေလို့မရဘူးเนาะဒါကြောင့်မလို့တဲတဲဝင်တာရပါတယ်ကျွန်တော်လည်းစုကောင်းတယ်အားပေးတယ်ကိုယ်နိုင်ငံပြည်သူပြောက်ဝင်တာရတာလေပြိုင်ပွဲတစ်ခုကဘာနဲ့ရှင်နဲ့ပြိုင်ပွဲတစ်ခုဝင်တာရတာဘာဖြစ်လို့အားမပေးနိုင်ရမှာဒါပေမဲ့အရေးပါတဲ့တုထက်အရေးပါတဲ့အရာတွားကြုံလာရင်တော့အရေးပါတဲ့အရာကိုဦးစားပေးဖို့မြတ်တာရက်ခံတာကဲဒါတော့ကိုစီရဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့နော်အဲ့တော့ကိုစီပြောသွားတဲ့စကားလေးကရှင်းရှင်းလေးပါမယ်နော်တဲတဲကိုဘလိမ့်တာမဟုတ်ဘဲနဲ့ဒီသတင်းတွေဖုံးသွားအောင်လှုပ်တဲ့ဒီအောက်ကဒီတဲတဲလှုပ်တဲ့အဖွဲတွေပေါ့နော်တော်တော်လုံးလုံးရလှုပ်တဲ့အဖွဲတွေပေါ့နော်ကဲပူတွေအဖွဲတွေကိုပြောတာဖြစ်ပါရဲ့နော်ဟုတ်ကဲ့ကျွန်တော်နောက်ဆုံးမှာတော့ပေါ့နော်ပြည်သူလူထုတွေသတိထားဖို့အတွက်ပေါ့နော် online မှာတွေ့တယ်ဒီစကားစပြုတ်လို့တဲ့ဒီစကားစထောင်တက်တဲ့မိုင်း3မြို့နဲ့ပတ်သက်ပြီးတော့ပေါ့နော်ပြောပြထားတဲ့ဗီဒီယိုလေးချက်လောက်ကြည့်ကြအောင်နော်ကတော့မိုင်းဆရာကြီးပေါ့နော်။အော်ဒါရှစ်ထွက်မိုင်းဆိုတာ။ဒါရှစ်ထွက်မိုင်း။ဟုတ်တယ်မ။ရှစ်ထွက်မိုင်း။ဒါပလတ်စတစ်နေမိုင်းအကြီး။ဒါနေမိုင်းအသေး။ဒီမိုင်းအသေးလေးကတော့ကျွန်တော်အများနဲ့တွေ့နေကြအောင်နော်။တော်တော်လေးကိုအထွေများလေးပြောပါဦးနော်။ဒါပါပဲ။ဒါတော့မသိဘူးနော်။ဒါအသေး plus 10 mm inch ဒါ American ထုတ် my M40 ဟိုကန်ကြီးလို့ရတယ်ဒါကန်ကြီးဘာမှမဖြစ်ဘူးစနေတန်နဲ့ထုတ်ထားပြီးသားဟဲ့တတိလေးနော်ဒါဒီကောင်တွေကပြန်သိမ်းထားတာပေါ့နော်ဒုထောင်လာ2.5 2.5မှာသူအပြင်ကတော့ကော်လေးပဲနော်သူကဗျူအမြောက်မိုင်းပေါ့နော်ဗျူဆိုတော့ကောင်းနေလိုက်လို့ရှိရင်လူတစ်ယောက်က6တောက်ထိထိလို့ရှိရင်နောက်2ယောက်ကထပ်ပြီးတော့ထမ်းရတယ်ဟုတ်လူရင်းကဆုံးရှုံးလာလူပြောင်းမြောက်ပါဘူး။ဒီမှာလူတက်တည်ဖို့လောက်ထိတော့မရှိဘူး။အမေရိကန်ထုတ်။အော်ရှင်းတယ်။ဒါရအောင်လုပ်တာပေါ့။ဟုတ်တယ်။ဟုတ်လား။တကယ်အောက်ပါ။ဟုတ်တယ်။ဒါရှိထွက်။ဒါရှိထွက်။ဟုတ်ပြီလေပေါ့။ဘက်။ဒါကတည်းမရှိချက်မရှိချက်။ဘောင်းနဲ့300ပါတယ်ထဲ။ဟုတ်။ဒါတော့ရေကြီးတဲ့ site ။ဟုတ်။ဒါ site ။ကိုယ်တည်းကြီးလှည့်လို့ရတာလေ။အချင်းအချင်းကောင်း25ခိုက်ဆိုလို့ရှိရင်တကောင်းကဒူးကိုချိန်အော်ခိုက်50ဆိုရှင်ခါအောင်ချိန်85ခိုက်ဆိုရင်ရင်ဘက်ကိုချိန်အော်ကဲဟဲ့လို့နော်ချိန်ဆော့မှာဒီအရှင်လေးနဲ့တော့ကြိုက်တူအော်ဒီဟာဒီလိုရအောင်နေကြီးမှာဆိုရှင်တော့တက်ဒရိုက်ရှင်ဘဲအဲအဲလိုက်လာတော့တာလေးမှာချိန်ချက်တော့ကတော့အရှင်နိခွန်ကတည့်ရမှာနိခွန်အဲနိခွန်ကကျွန်တော်ပေါ်ထားတာ။ဒီကော။ဒါသူစင်တာလေ။အဲကောင်းနေထောင်ထားတာ။ဒီကောင်ကကိုသိမ့်တော့လေ။ဘောစီအလုံး6ဝန်းနဲ့30အတိပါလေ။6 30နော်။ဒါပေါ်ရင်မိလား။စကားစားရထောင်။ကပ္ပစာထောင်။ကပ္ပစာ။ဟုတ်ကပ္ပစာထောင်တယ်နော်။တန်တော့ဟုတ်လား။ဟုတ်ဖိုင်ပါလေ။ဟုတ်ဖိုင်ပါ။ဟုတ်ဖိုင်ပါ။ဘောဒီထုတ်ထားလိုက်ဒါကဟိုကောင်းမှာခြိုင်လို့ခြိုင်ရအောင်ဥကဟိုတင်တန်းဆရာဆိုတော့ဒီကမှာရမ်းရှင်အန္တရာယ်များပါဆိုတော့လေဒါထုတ်ထားတယ်ဆိုတော့ရမ်းဟုတ်ဘောဒီဟိုဒီလောင်းအော်ဝဲတယ်လောင်းပြီးတယ်လောင်းလာပြီလားတော်တယ်ဒီအလုံးလေးတွေက630အတိပဲမိုင်းကဒီမှာဒါကဒီထဲမှာပင်လိုပလတ်စီရမ်းနေဒီမှာစနက်တက်နှလုံးထည့်ဟုတ်တယ်ပြီးလို့ရှိရင်ဒီကောင်ကစနက်တန်ကိုကရန်သူလာလို့ရှိရင်တက်ခဲနဲ့ short တိုက်ပြီးခွဲထိုင်တယ်အဲဘောစီတွေက
တော့ပြေးပြီးရောရိုက်ဒါဒါရမ်းနေဒီရမ်းလေးတွေဒါဆူလိုက်တယ်ဆိုရင်တော့လက်ထဲမှာကင်ပြီးခွဲလို့ရှိရင်အနည်းဆုံးလက်နှစ်ချောင်းသုံးချောင်းလောက်ပြတ်တယ်ဒီမို့ဒီရမ်းလေးတွေပဲပြောတာဒီမှာကတ်နေတာလေးဩအဲ့ထပ်ထပ်ပေါက်ကွင်းနိုင်ရမ်းမုန်တင်းလေးမကွင်းနိုင်တော့လေသူ့ရဲ့ဟိုအစာပြိုးမှုစနစ်တန်မရှိတော့စနစ်တန်ရှိလို့ရှိရင် तू ကတအားပြီးပိုင်းထက်လို့တခဲနဲ့ထက်ပြီးတော့ကဲမိုင်းနေလောလောပေါ့တော့ဒါလူကကြီးကျက်ပြီးတော့ तू ကရှစ်ထွက်ကြီးကျက်လူသတ်မိုင်းလို့ခေါ်တော့ तू ကကြီးကျက်ပြီးခွဲရလို့လူကကပ္ပစာထုတ်တယ်မိုင်းဒီဒီထဲမှာရောအဲ့လိုပဲပြုတ်ခဲ့တယ်ဒါတော့ဟုတ်လိုက်ရှာတာတော့ဒီဒါလေးတစ်ခုပဲတွေ့တယ်လောဆယ်တော့မတွေ့ဘူးသူတို့ထောင်းလဲပြောလို့တော့မရဘူးပေါ့နော်ကဲဒါတော့နော်မိုင်းရည်နဲ့ပတ်သက်ပြီးရှင်းပြထားတယ်မိုင်းဆရာကြီးရဲ့ view လေးဖြစ်ပါတယ်နော်အဲ့တော့ရှေ့ထွက်မိုင်းနေရနေမိုင်းနေဘယ်လိုအခြေအနေရှိလဲဆိုတာပြောပြထားဖြစ်ပါတယ်နော်ဒါတွေကပြည်သူတိထားဖို့ပေါ့နော်သတိထားဖို့တစ်ဆက်ပေးထားဖြစ်ပါတယ်သတင်းဗီဒီယိုလေးကဒီလောက်ပါပဲနော်စာဆုံးကြည့်ပေးသူရောက်ရှိနိုင်အထူးပဲကျေးဇူးတင်ပါတယ်ညချမ်းမှာကျွန်တော်နောက်ထပ်သတင်းအဆောင်တစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်